တကယ်ကျေးဇူးတင်စရာကောင်းတာပြည်သက်ကတကယ်ကျေးဇူးတင်စရာကောင်းတယ်တကယ်ကိုအခက်အခဲတွေကြားရတယ်ဒီမှာယူနေဖွင့်ရတယ်ဟုတ်လားကားတွေပြရတယ်ဆိုရင်ပြည်သက်မလန်ဘာလို့မရအောင်ရုပ်ရှင်ယူနေလကားပဲရုပ်ရှင်ထုတ်လုပ်သူလည်းလကားပဲသို့တော့ထုတ်လုပ်သူတွေခုနေ့နေရနေပြီးတော့ဒီပြည်သက်တွေနေလာပြီးအားပေးရတဲ့ခါကျတော့အကုန်လုံးတွေကစီစီကားနဲ့ဆက်ပြီးတော့လှုပ်လှုပ်နေကြတာပေါ့နော်အဲဒါလေးတွေအဲ့တော့တခုတော့ပြောတာပေါ့ကိုယ့်ကိုအားပေးတဲ့ဒီပြည်သက်တွေကိုတော့အကျိုးရှိအောင်ပေါ့သူတို့အတွက်အကျိုးရှိအောင်တော့ရိုက်ပေးကြပါဆိုရလေတော့မြစ်တန်ရခဏပေါ့အတူကုန်းမိုင်းလည်းမကောင်းဘူးဒါဒါပါပဲအဲ့ဒါအင်းခုကတော့ရုပ်ရှင်စီးရုံနေတော့လှူပါလို့တော့ပြောဒါပေမဲ့ဟိုဒါတော့ရှိတယ်ကဲလှူခြင်းလူဆိုတဲ့သဘောမျိုးတော့ပြောတာပေါ့နော်ဟိုတက်တက်ကြီးလူခန္ဓာကြတော့လဲသူတို့ဝင်လေးမှလည်းစိုးတာပေါ့ဒါပေမဲ့အခုဒီနောက်ပိုင်းမှာတော့တော်တော်များများရုပ်ရှင်စီးရုံနဲ့ပူးပေါင်းလာကြတယ်။ရောက်ရုပ်ရှင်စီးရုံနဲ့ထောက်ပံ့ပေးလာကြတယ်ပေါ့။ထုတ်လုပ်သူတွေရုပ်ရှင်စီးရုံဘက်ကလည်းထုတ်လုပ်သူနဲ့ဒီယုံပိုင်းတွေကိုတံပိုးထားလာတယ်ပေါ့။တော့အရင်ကတံပိုးမထားဘူးတော့မဆိုလို့ဒါပေမဲ့ပို့ပြီးတော့ဟိုကိုရင်ပေါ်နေအလေးပြုလာတာအလေးကြီးပြုလာတာပေါ့။ဘာလို့အလေးကြီးပြုလာဆိုတော့ရုပ်ရှင်အစီရုံကဘာဝင်ငွေမှမရှိဘူးသူက။ဘာဝင်ငွေမှမရှိတော့ရုပ်ရှင်စီးရုံကတကယ်ဘိုင်လေယုံညာလေယုံဖြစ်တယ်ဆိုတာလေဒီရုပ်ရှင်ယုံနေနဲ့ဒီထုတ်လုပ်သူတွေပေါ့သူတို့ရဲ့အားနဲ့ပေါ့နော်သူတို့ရဲ့အားနဲ့ဒီရုပ်ရှင်အစီအုံကယုံနေရဟိုတော့ငနေရပါပဲဥတင်ွေတို့ခေတ်ကလည်းဒီတိုင်းပဲဥချင်းစိန်တို့ခေတ်ကလည်းဒီတိုင်းပဲဆိုတော့ဒါပေမဲ့ဟိုတို့တထုအချိန်နေမှာတော့နည်းနည်းအဟက်กว่ากว่าတော့ရှိတာပေါ့ခုနကရုပ်ရှင်ထုတ်လုပ်သူနဲ့ရုပ်ရှင်ဟိုဒင်းနေနဲ့ကိုဟိုရုပ်ရှင်ယုံနေနဲ့ကိုအဟက်กว่ากว่าနေရောအခုတော့အားမကောင်းဘူးအဝါကျွန်တော်တို့ဆိုလည်းရုပ်ရှင်ကဟိုက green ဟိုနေ့နေ့လှုပ်တယ်ဆိုရင်ဟို red carpet တွေပါလေလှုပ်တယ်ဆိုရင်လည်းကျွန်တော်တို့ကသွားပေးရတယ်သွားပေးတယ်ဘယ်သူကပဲဖိတ်ဖိတ်ဟိုဒီမှာမရှိပါဘူးဟိုစိတ်ညစ်ဖြစ်စေချက်ညစ်ဖြစ်စေသွားကြတာပေါ့သွားပြီးတော့အားပေးတယ်အဲ့အားပေးရင်လည်းဘာတိလာဆိုတော့ဒီတရုတ်ဆောင်တွေနဲ့လည်းတွေ့ရတယ်နောက်ထုတ်လုပ်သူတွေနဲ့လည်းတွေ့ရတယ်နောက်ဟိုအစ်စ်တွေအဟောင်းတွေအကုန်လုံးနဲ့တွေ့ရတာကပျော်စရာကြီးပါပဲနောက်ရုပ်ရှင်အကြောင်းကိုပို့သိရတာပေါ့ရုပ်ရှင်စီရင်ကအဲ့ဒါပါပဲတကယ်ကျေးဇူးတင်စရာကောင်းတာပြည်သက်ကတကယ်ကျေးဇူးတင်စရာကောင်းတယ်တကယ်ကိုအခက်အခဲတွေကြားရဒီမှာယူနေဖွင့်ရတယ်ဟုတ်လားကားတွေပြရတယ်ဆိုရင်ပြည်သက်မလန်ဘာမှလုပ်မရအောင်ရုပ်ရှင်ယူနေလကားပဲရုပ်ရှင်ထုတ်လုပ်သူလည်းလကားပဲသို့တော့ထုတ်လုပ်သူတွေခုနေ့နေရနေပြီးတော့ဒီပြည်သက်တွေနေလာပြီးအားပေးရတဲ့ခါကျတော့အကုန်လုံးတွေကစီစီကားနဲ့ဆက်ပြီးတော့လှုပ်လှုပ်နေကြတာပေါ့နော်အဲဒါလေးတွေအဲ့တော့တခုတော့ပြောတာပေါ့ကိုယ်အားပေးတဲ့ဒီပြည်သက်တွေကိုတော့အကျိုးရှိအောင်ပေါ့သူတို့အတွက်အကျိုးရှိအောင်တော့ရိုက်ပေးကြပါဆိုရလေတော့မြစ်တန်ရခဏပေါ့အတူကုန်းမိုင်းလည်းမကောင်းဘူးဒါဒါပါပဲအဲ့ဒါရုပ်ရှင်စီရင်အူဒါတယောက်နေနေတော့ဒါကတော့ဟိုဒီသူ့ရဲ့စဉ်းစားအဖွဲလည်းရှိတယ်နောက်ရုပ်ရှင်ထုတ်လုပ်သူရဲ့ဟိုလူအင်စန်တာလည်းရှိတယ်အဲ့ဒီကြားထဲမှာတော့ဟိုဘာလို့ပါညာလို့ပါလို့ပြောရတာတော့နည်းနည်းခက်တာပေါ့ဘာလို့သူတောင်းဝန်သူလုပ်နေကြတာကိုရုပ်ရှင်ထုတ်လို့ရေးတယ်ကလည်းပြည့်သက်ကြအောင်သူကရိုက်မှာပဲဒီဘက်ကရုပ်ရှင်စင်စားအနေနဲ့ကလည်းများပြည်သူနဲ့ကြည့်လို့မတင့်တော်တာဆိုရင်လည်းသူကနည်းနည်းလေးခုရင်းဖြစ်တာပေါ့ဟိုများပြည်သူနဲ့မတင့်တော်တဲ့ဟာဆိုရင်သူကတော့ဖြတ်မှာတောက်မှာပေါ့ဒီကြားထဲမှာကိုကတော့ဘာမှပြောစရာမရှိပါဘူးဟိုကျွန်တော်တင်ခဲ့တဲ့ရုပ်ရှင်ကားတွေရှိတယ်ဥပမာဆိုစနေနေ့နေတဲ့ရေတဲ့ဆိုတဲ့ဟာကိုလက်မခံဘူးနော်နောက်တစ်ခုကတကတန်ဟောခြာတိတ်ဆိုတဲ့ဟာကိုလက်မခံအောင်သူတို့အဲ့ဒါတန်ဟောစင်ခြာတိတ်ဆိုပြီးတော့ပြောင်းလဲရတာမျိုးလေးတော့အဲ့ဒါမျိုးလေးနောက်လက်ရဲစိတ်ရဲလက်မခံဘူးဒါဒါဒါ1980ဝန်းကျင်ကပေါ့နော်အဲဒီဘက်ပိုင်းမှာဆိုတော့တော်တော်များများရတယ်ထင်တာပဲနည်းနည်းတော့ဟိုပျော့ပြောင်းလာတယ်ဟိုလုံးကတော့တင်ကျပ်တယ်ပေါ့နော်